မင်္ဂလာပါခင်ဗျရန်ကုန်ခရစ်တက်ကနေဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အကျန်းဖတ်စက်ကောင်စီကစာတင်ကြောင်းတွေနဲ့ဝင်ကြီးဌာနဆိုင်ရာရုံးတွေမှာနိုင်ငံကြီး CRPH ကုလသမဂ္ဂဥရောပသမဂ္ဂအပါအဝင်နိုင်ငံတကာကိုရှုံချထားတဲ့ကြံပြတပုတ်ကိုစိုင်းပုတ်ကြီးတွေနဲ့ချိန်ဆွဲခိုင်းထားတဲ့ဆိုပါတယ်အကျန်းဖတ်စက်ကောင်စီကအွန်လိုင်းဂိမ်းတွေကိုအခုံကောက်ခံမှာဖြစ်တယ်ဆက်သွယ်ရေး operator တွေကနေညှိနှိုင်းဆောင်ရွက်ပေးဖို့ကိုပါအမိန့်ပေးလာသလိုမလိုက်နိုင်ရင်အရေးယူမယ်ဆိုပြီးတော့လဲချိန်ချောက်လာတဲ့သတင်းပါပဲဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့အကျန်းဖတ်စစ်ကောင်စီကစာတင်ကြောင်းတွေနဲ့ဝင်ကြီးဌာနဆိုင်ရာရုံးတွေမှာအယူကြီး CRPH ကုလသမဂ္ဂဥရောပသမဂ္ဂအပါအဝင်နိုင်ငံတကာကိုရှုံချထားတဲ့ကြံပြတဲ့ပုဂ္ဂိုလ်စိုင်းပုတ်ကြီးတွေနဲ့ချိန်ဆွဲခိုင်းထားတယ်လို့သိရပါတယ်အရီလိုဆိုင်းဘုတ်ထောင်ထားတဲ့ကြပြရဲ့ခေါင်းစဉ်ကိုမြင်အောင်ကြည့်ကြပါလို့လဲရေးထားတဲ့အပြင်ဝင်းနွယ်တစ်တော်လို့အမိခံထားတဲ့ဝန်ထမ်းတို့ကရေးထားတာဖြစ်ပြီးတော့စစ်ကောင်စီရဲ့အာဏာသိမ်းမှုကိုထောက်ခံပြီးရှေ့လုပ်ငန်းစဉ်တွေကိုကြိုဆိုတဲ့အကြောင်းအရာတွေပါကြပြထဲမှာရေးထားတယ်လို့ဆိုင်းဘုတ်ကြီးတွေနဲ့ကျောင်းဝင်ရုံးတွေမှာချိတ်ဆွဲခိုင်းထားတယ်သိရပါတယ်လက်ရှိအိမ်တွင်းဆက်မှုတင်နန်းကျောင်းရုံးအဝင်းဝမှာအဲ့ဒီဆိုင်းဘုတ်ကိုချိတ်ဆွဲထားပြီးတော့မဲလိမ်မဲကုန်တဲ့ဆိုပြီးဝါရဖြန့်ထားတဲ့အကြောင်းအရာတွေနဲ့တက်မတော်ဆိုတာတိုင်းပြည်ကိုကဲတင်တာဆိုပြီးတော့လဲရေးထားသေးတယ်လို့ဝင်ကြီးဌာနရုံးတစ်ခုမှာတွေ့မြင်ခဲ့ရတဲ့သူပြည်သူတို့ကပြောထားပါတယ်။နေပြည်တော်ဝင်ကြီးဌာနရုံးတစ်ခုကဝန်ထမ်းသတင်းရင်းမြစ်တချို့ကလည်း NGCRPH ကုလသမဂ္ဂအပါအဝင်နိုင်ငံတကာကိုရှုံချထားတဲ့ကြပြကိုရုံးတိုင်းမှာစိုင်းပုတ်ကြီးနဲ့ရေးသားချိတ်ဆွဲခိုင်းနေတာတွေဟာဟုတ်မှန်တဲ့အကြောင်းကိုလဲရန်ကုန်ခေတ်တက်ကိုပြောထားပါတယ်ခင်ဗျ။ဒီတခါအကျန်းဖတ်စက်ကောင်စီကအွန်လိုင်းဂိမ်းတွေကိုအခွန်ကောက်ခံမှာဖြစ်တဲ့အပြင်ဇက်တွေရေး operator တွေကနေညှိနှိုင်းဆောင်ရွက်ပေးဖို့ကိုပါအမိန့်ပေးလာသလိုမလိုက်နိုင်အရေးယူမယ်ဆိုပြီးတော့လဲချိန်ချောက်လာပါတယ်အကျန်းဖတ်စက်ကောင်စီကအွန်လိုင်းဂိမ်းတွေကိုအခွန်ကောက်ခံမှာဖြစ်တဲ့အကြောင်းကိုစက်ကောင်စီရဲ့ပို့ဆောင်ရေးနဲ့ဇက်တွေရေးဝင်ကြီးဌာနဇက်တွေရေးညွှန်ကြားမှုဦးစီးဌာနကနေညွှန်ကြားချက်တရက်ကိုဒီကနေ့ဇွန်လ25ရက်နေ့မှာထုတ်ပြန်လာတာဖြစ်ပါတယ်အကျန်းဖတ်စက်ကောင်စီလက်အောက်ခံစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်တွင်းအခွန်များညွန်ကြားမှုဦးစီးဌာနကနေအွန်လိုင်းဂိမ်းတွေကိုဂိမ်းတွေအဝယ်ဝန်ဆောင်မှုပေးနေတဲ့ Digital ဝန်ဆောင်မှုကွန်ရက်တွေကိုအခွန်ကောက်ခံမှာဖြစ်တယ်လို့အဲ့ဒီဝန်ဆောင်မှုတွေကိုပေးနေတဲ့ Digital ဝန်ဆောင်မှုကွန်ရက်တွေဆက်သွယ်ရေး Operator တွေလုပ်ငန်းတွေနဲ့ဆက်သွယ်ရေးနည်းပညာကံပဏီတွေကိုအကြောင်းကြားအပ်တယ်ဆိုပြီးတော့လဲညွန်ကြားစာမှာဖော်ပြထားပါတယ်လက်တလုံးမှာအခွန်နှုန်းထားကိုသတ်မှတ်ထားတာမျိုးမရှိတယ်လို့Goda Shop Razor အစရှိတဲ့တဆင့်ငံ Digital ဝန်ဆောင်မှုကွန်ရက်တွေဖြစ်တဲ့ Operator တွေအနေနဲ့အခွန်ကောက်ခံတဲ့နေရာမှာညှိနှိုင်းဆောင်ရွက်ပေးဖို့ ਨੇ မလိုက်နိုင်ရင်တော့အရေးယူမှာဖြစ်တယ်ဆိုပြီးတော့လဲညွှန်ကြားထားပါသေးတယ်စစ်ကောင်စီက Online ဈေးရောင်းတဲ့ဝန်ဆောင်မှုတွေကိုလက်မှတ်ပုံတင်ခိုင်းပြီးအခုတကား Online Game တွေကိုပါအခွန်ကောက်မယ်ဆိုတော့အခြေအနေကတော်တော်ကိုတင်းကျပ်လာတဲ့အပြင်သူတို့အနေနဲ့အခွန်ကောက်ချင်တာထက် Online ကိုပါထိန်းချုပ်ချင်လို့တင်းကျပ်လာတယ်လို့ပဲမြင်ပါတယ်ဆိုပြီးရန်ကုန်မြို့မှာရှိတဲ့ online game ကျွမ်းကျင်သူလူငယ်တဦးကပြောထားပါတယ်ခင်ဗျ။အခုတခါမွန်ပြည်နယ်ကသတင်းကိုကြည့်အောင်ပါ။မွန်ပြည်နယ်တန်ဖြူစရက်မြို့နယ်အတွင်းမှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ရမှာအကျန်းဖတ်စစ်ကောင်စီဘက်က၅ဦးသေသွားတယ်လို့ KNL ရဲဘော်တို့ဦးလည်းမြင့်မြတ်စွာအသက်ပေးလှူသွားရတယ်လို့ကြားပြူတက်ခွဲတစ်စီကနေသိရပါတယ်။ဇွန်လ22ရက်နေ့ညနေပိုင်းကတန်ဖြူစရက်မြို့နယ်ဝဲဝန်းကျေးရွာအနီးကိုစစ်ကြောင်းထိုးလာတဲ့အကျန်းဖတ်စစ်ကောင်စီလက်အောက်ခံအမလေးလေးချင်းရေးတက်နဲ့၃တင်ကအမြောက်တက်တွေကို GNL ပူပေါင်းတက်ဖွဲ့တွေကနေလက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်ခဲ့တယ်လို့ဇွန်လ23ရက်နေ့မနက်ပိုင်းမှာလေတံပြူစရက်မြို့နယ်အထက်ငှက်ပြောတော့ကိုစစ်ကြောင်းထိုးလာတဲ့အကျန်းဖတ်စစ်ကောင်စီတက်နဲ့တိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ပွဲနှစ်ကြိမ်အတွင်းအကျန်းဖတ်စစ်ကောင်စီဘက်က၅ဦးသေသွားတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားပြီးအဲ့ဒီလိုဒဏ်ရာရတဲ့အထက်မှာဗိုလ်ကြီးမင်းသိန်းခိုင်ဆိုသူရဲ့ခြေထောက်နှစ်ဖက်စလုံးလည်းပြင်းထန်ဒဏ်ရာရသွားတယ်ဆိုပါတယ်တိုက်ပွဲအတွင်းရန်နယ်ရဲဘော်နှုတ်ဦးလည်းမြင့်မြတ်စွာအသက်ပေးလှူသွားရသလိုတနက်နေ့နဲ့လည်းဆုံးရှုံးခဲ့ရတယ်လို့ကြားပြူတက်ခွဲတစ်စီကနေသိရပါတယ်။တိုက်ခိုက်မှုကတော့ကြားပြူစစ်ကြောင်းရန်နယ်တရင်29နဲ့ဗဒဲကောအဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါပဲခူးတိုင်းကသတင်းအနေနဲ့ပဲခူးတိုင်းဖြူမြို့နယ်ဝဲကြီးရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့အကျန်းဖတ်စစ်ကောင်စီတပ်သားတွေကိုဇူလိုင်လ21ရက်နေ့ကGNL ရိုးမစစ်ကြောင်းပူပေါင်းတပ်ဖွဲ့တွေကနေ drone နဲ့ဘုံကျဲတိုက်ခိုက်ရမှာအကျန်းဖတ်စစ်ကောင်စီတပ်သား2ဦးသေသွားပြီးတော့ဒဏ်ရာရတဲ့သူတွေပါရှိသွားတယ်လို့အယုံကြီးကာကွယ်ရေးဝန်ကြီးဌာနကနေထုတ်ပြန်ထားပါတယ်။ဒါအပြင်
အကိုတိုင်းတောင်ငူလိတ်တို့လမ်းမိုက်မှာဇူလိုင်လ24ရက်နေ့ကအကြံဖတ်စစ်ကောင်စီရဲ့စစ်ကား2စီးကိုဒေါ်လန်ရဲ့အင်အားစုတွေကနေ3ချိန်မိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါပစ်ခတ်တိုက်ခိုက်မှုအတွင်းအကြံဖတ်စစ်ကောင်စီဘက်ကတိကြိုက်သေးဆုံးမှုတွေများသွားတယ်လို့ရေတားရှိမြို့နယ်ပြည်သူကာကွယ်ရေးတပ်ဖွဲ့စီကနေသိရပါတယ်။အဲဒီလိုတိုက်ခိုက်မှု3ချိန်အတွင်းအကြံဖတ်စစ်ကောင်စီဘက်ကလည်းတိုက်ပွဲဖြစ်ပွားရာနေရာတွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေရှိခဲ့ပေမဲ့ဒေါ်လန်ရဲ့အင်အားစုတွေအနေနဲ့အထိကိမရှိခဲ့ဘူးလို့ဆိုပါတယ်တိုက်ခိုက်မှုကတော့ GNU တမဟာနှစ်တခွဲ1တန်တောင်မြောက်ပိုင်းဖိုက်တာစားခဲ့အဖွဲ့တောင်ငူခရိုင်တရင်3931နဲ့ရေတာရှင်မြို့နယ်အခြေစိုက်တခွဲ3တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကရန်ကုန်ဖြစ်တဲ့ကနေဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ